မန်ချက်စတာမြို့ရဲ့ကောင်းကင်ယံဟာမိုးပြာရောင်ဖြစ်နေပြီလားတချင်ကနာမည်ကျော်မြန်မာရုပ်ရှင်သရုပ်ဆောင်အစိုးရဝင်းဦးရဲ့ပြာကြီးမှိုင်းကမုတ်မုတ်ညို့ညို့ညို့လွင်းဆိုတဲ့တချင်တိုင်းမန်ချက်စတာကောင်းကင်ယံဟာအပြောင်ဖြစ်နေပြီလားဆိုရင်တော့ပရိသတ်ကြီးရောက်တရာရဲ့အဖေကတော့စေတုန်ဒီပါထွက်လာကြလိမ့်မယ်လို့ပြောလို့ရပါတယ်ဒီပါတန်ဟန်နဲ့လန်ထွက်ပြီးဖလားလီလုံးစုံသိမ့်မယ်လို့ရာသီစားကကြုံဝါထားခဲ့တဲ့တဲနီတို့ကတော့ဘွဲစီဖို့အတွက်ကြာလီချာလီဆိုသလိုမန်ချက်နဲ့နှမ်းထွက်မကိုက်အောင်ထင်တယ်လို့မစွမ်းဆောင်နိုင်ခဲ့တဲ့လို့ဖေဖော်ဝါရီနောက်ပိုင်းမှာဆိုရင်စော်မရှိဘဲမရှိတဲ့လူတွေလိုမျိုးနေမြင့်လေယူးရင်လေဆိုတဲ့အတိုင်းခြေစွမ်းကနေလှမ်းလေတာအောင်မရလောက်အောင်နှုံချနေကြတာဖြစ်ပါလိမ့်။ဒါကြောင့်ကျွန်တော်အနေနဲ့မန်ချက်စတာမြို့နယ်ပတ်သက်ပြီးတော့ပြောပြရင်တော့အောင်မြင်မှုစင်လာနဲ့ပတ်သက်ပြီးမန်ချက်စတာယူနိုက်တက်တင်းဟာမန်ချက်စတာစီးရိုးတက်များစွာတမိုင်းစင်လာကြီးမားတဲ့တင်းဆိုတာတမိုင်းစာကိုထုတ်ပြနေကြတာမလို့ပါဘူး။ဒါပြင်ပက်ဂွာရီလာနဲ့မန်စီးရိုးရဲ့နေမွေအင်ပါယာဟာပရီးမီးယားလိမှာချိန်တော်ကြအုပ်စိုးထားခဲ့တယ်လို့မဘေးဖလားကိုထွက်ပြေးမသွားအောင်လည်းကပ်ပေးထားနိုင်ကြတာလည်းဖြစ်ပါလိမ့်။ဒါကြောင့်လင်ကောင်မပေါ်ပဲမွေးရတဲ့ကလေးလိုဘသူဖေခေါ်မဲမသိတဲ့တဲနီတို့ဟာနီးပါဆက်ဆက်နဲ့တူဘောလုံးတင်းကြိုင်းဖြစ်ပြီးတော့ဘောလုံးလောကရဲ့ဟာတာလို့ပြောစရာတင်းသေးဖြစ်နေလဲရင်းနှင်းပွေရာရှိနေကြတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာတင်ကြရတဲ့ football show နဲ့ရွှေဘောလုံးပရိသတ်တွေအတွက်တင်ဆက်ပေးမှာကတော့မန်ချက်စတာကောင်းကင်ယံဟာမိုးပြာရောင်ဖြစ်နေပြီလားဆိုတဲ့အကြောင်းပဲဖြစ်ပါတယ်။နီးပါဒီဆာလက်ဖာဂူဆန်လက်ထက်မှာစူပလာတွေကိုတင်းကြုံရယူထားနိုင်တဲ့တဲနီတို့ဟာတစ်ချိန်လုံးကရွှေသီးဆောင်ခဲ့သမျှ5မရှိတော့တဲ့နောက်ပိုင်းမှာကန်ဆုမသွားရမိုးလိုက်လို့ရွာဆိုတဲ့အတိုင်း MOS နဲ့မိုးတက်တဲ့ခြေစွမ်းနေတဲ့တူပရီးမီးယားလိမှာကောင်းမဖော်နိုင်ကြတာလည်းဖြစ်ပါတယ်။လူးစ်ဗန်ဟာဆိုရှာရင်းနှီးစားရင်းဒီပြရင်နဲ့ယာရင်ဒီပြရင်းနဲ့ကြားမှာယင်းတို့ဝါကူထိုးတယ်လို့ဆိုတဲ့အတိုင်းအောင်မြင့်ကြီးကြီးမားမားများရှိခဲ့တယ်လို့ဖန်ဟိုင်းအဖရိကဘလတ်လုံးကလည်းအများသုံးရေချိုးဖလားလိုမျိုးနေတိုးကားကြီးနဲ့နှစ်သိမ့်နေခဲ့ပြန်ပါတယ်။စော်တီမြုံမဲ့မော်ရီညိုရဲ့လက်ထက်မှာသာတင်းနီရောတော်ကီတပေါက်စော်၃ယောက်ဆိုတဲ့အတိုင်းစူလာတွေကိုနတ်မှန်ခဲ့ပြီးတော့အစဉ်ကောင်းကောင်းနဲ့ယာစီသိမ့်နိုင်ခဲ့ပြန်ပါတယ်။ဒါပေမဲ့စီးတီကိုမကြီးသေးတွေကျွေးပြီးတော့အဝါဝီဝါလှုပ်ဖို့အစဉ်ပြေကောင်းပြေခဲ့ပြီးမယ်မဘေးစရာမှာထွက်ပြေးသွားအောင်တော့အပေါ်စီးကမလုံဆောင်နိုင်ခဲ့ပါဘူး။ဒါပြင်အကျိုးမပေးတဲ့ဇိုးလေးရဲ့လက်ထက်မှာအဖေထက်သားတလားကြီးတဲ့ကောင်လေးအသေးမှများလာပြန်တာကြောင့်အတန်ကြောင့်ဖားသေးဆိုသူမျိုးဘဝတန်တရားဆဝိုင်းတဲ့ကနေရတပိုင်းနဲ့တဲ့နေထွက်လို့များတော့သူချာချာလဲနေခဲ့ရပြန်ပါလိမ့်။နီဗာဒီဆာလက်ဖာဂူဆန်ပြောခဲ့တဲ့စကားအတိုင်းဒဲနီတင်မှသူရှိနေတဲ့မန်စီးတင်းကိုဘတ်တော့မှစိုးမိုးကြီးတွေခင်ဆိုးပိုင်တွေလောက်ခိုင်းမှာမဟုတ်ဘူးလို့ကြုံဝါခဲ့တယ်လို့အနာယူတဲ့အချိန်ထိလဲဖလားတုံးကိုစားသုံးပြီးတော့အမှတ်ပေးချန်ပီယံဖြစ်အောင်ပွဲခံပြနိုင်ခဲ့တာဖြစ်ပါလိမ့်။နောက်ပိုင်းနေ့တွေမှာမန်စီးတို့အသင်းကိုနိုင်ဖို့ခက်ခဲလာတဲ့ဒဲနီတို့ဟာဟက်ကလုံးလက်ထက်မှာလဲဝေးကွင်းမှာကိုပြတ်ဆုံးပြီးအိမ်ကွင်းမှာပဲနှိမ်နှင်းနိုင်ခဲ့တာလည်းဖြစ်ပါလိမ့်။အဒီကလိုက်မဲ့ဒီပရိုင်းဆရာဆမ်းမဲ့ဟာလန်တို့ကြောင့်ဒီအသည်မှာဖြစ်ကျင်လာတယ်ဖြစ်ပြီးနောက်ပိုင်းကန်ကောင်အောင်မိုက်တော့မဲ့စီးတီတို့အတင်းဟာမကြီးသေးကိုထမင်းနဲ့အတင်းတွေစားဝဲလုကအတင်းတိုင်းကိုနိုင်ယူကခစ်တခစ်ကိုတီးဆောက်နေကြတာဖြစ်ပါလိမ့်မန်ချက်စတာယူနိုက်တက်တစ်ဖက်ချမ်းမာတော့တဲနီတို့ဟာနီးပါးသေးနဲ့ပြုပင်ပြောင်းလဲကာလာပီပီရလာပိုင်းတည်နေဖို့အတွက်ထိရောက်တဲ့စွမ်းဆောင်ရည်နဲ့လိုအပ်တဲ့ကစားမသစ်တွေဖြည့်တင်းနိုင်ဖို့ကအချိန်တိုင်းနာတစ်ခုထိစောင့်ကြည့်သွားမှာလည်းဖြစ်ပါလိမ့်ဒါကြောင့်မန်ချက်စတာမြို့ရဲ့ကောင်းကင်ယံဟာဆာလက်ဖာဂူဆန်နောက်ပိုင်းမိုးပြောင်းကာလာကိုစနေနီးပါးထိတန်းနေကြတာကြောင့်ဘယ်တော့ပြန်နေမလဲဆိုတာကတော့တဲနီတို့ရဲ့ယာစီတက်မှာအတင်းပိုင်းရှင်ပြောင်းလဲနဲ့ကစားမခွေမျိုးပိုင်းကိုဒီကစောင့်ကြည့်သွားမှာလည်းဖြစ်ပါလိမ့်တဲနီတို့ကလည်းပွဲစီဖို့လှုံ့ဆော်နေပေမဲ့ဇင်ယောတူနယ်လက်အသင်းတို့ကိုဇက်တိုက်ဆိုသလိုရှုံးပြီးရလောက်တီဆိုးနေရကြောင့်အစင်လေးဝင်ဖို့တက်တော်မှာဆွေးနေကြပြီးအောက်ကတက်လာမဲ့အသင်းတွေရဲ့ကြော်တက်ချင်းကိုလည်းခံဖို့နီးစပ်နေကြတာဖြစ်ပါလိမ့်မန်စီတို့ကတော့ချန်ပီယံလိပရီးမီးယားလိနဲ့တခြားစူပလာလမ်းကြောင်းတွေပေါ်မှာဆက်ရှိနေသေးတယ်လို့ဟာလန်ရဲ့ဆရာဆန်းနဲ့တွင်းကိုးတွေကြောင့်ဂိုးတွေရေးတွက်တာခတ်တွင်းနေခဲ့ပြန်ပါလိမ့်ဒါပြင်စော်မရှိဘဲမရှိဖလားကိုတဲနီတို့နဲ့ဝင်းပလီမှာတပွဲလန့်ကဲဆန်းတော့မဲ့နန်းကြပြင်မန်ချက်စတာအသင်းနဲ့နန်းတက်ပြင်မန်စီတို့အသင်းဟာမန်ချက်စတာရဲ့ကောင်းကင်ဟာဘာရောက်လဲဆိုတာကိုယ်ပဲပြသိခွင့်ရမှာလည်းဖြစ်ပါလိမ့်ပရိသတ်တွေကရောမန်ချက်စတာမြို့ဟာမိုးပြောင်လားအနီအောင်လားဆိုတာကိုမမဝင်ရောက်ပြီးတော့မှတ်ချက်ပေးသွားခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်